she knows no limits. She craves attention, she praises an image, she prays to be sculpted by the sculptor. Oh, she don't see the light that's shining deeper than the eyes can find it. Maybe we're made a blind soul. Lulia, you are me. ပိုင်ဆိုင်ချင်တတ်ကြတယ်ကျွန်တော်လဲပိုင်ဆိုင်ချင်မိတယ်ဒါပေမဲ့လဲသူနဲ့ပတ်သက်တဲ့မှတ်တရားတွေကိုတော့ကျွန်တော်တို့ပိုင်ဆိုင်ခွင့်ရကြတာပါပဲမှတ်တရားဆိုတော့လူတိုင်းမှာအမြင်ရှိတယ်အခုကျွန်တော်ပြောမယ်ချုပ်မှတ်တရားတွေကတော့နောက်တစ်ချိန်ပြန်များရရှိတယ်အဲ့ဒါတွေကတော့ အမှတ်တရရယ်ဆိုတာကိုယ်တိုင်ဖန်တီးကြရပါမယ်